အားလုံးမင်္ဂလာပါရှင်ဒီနေ့မနက်မှာတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူမင်းမြတ်သူရာရေးသားထားတဲ့ညရေတနာမိုးရဲ့ပထမပိုင်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်စစ်ကြိုခက်ကကြီးမြင့်နိုင်ငံသားအနေမှာခြေသေးလက်သေးညက်ချင်းနှစ်ဖာကလောချင်းစတဲ့အလုပ်တွေနဲ့အသက်မွေးဝမ်းကြောင်းပြုတဲ့စင်ရဲသားလူငယ်လေးတွေရှိတယ်ထိုလူငယ်လေးတွေကစိတ်ကန်းတစ်ချောင်းမှာစိတ်တမ်းပြီးခွေးချီနဲ့ကိရိယာတစားပလာတွေထည့်ထားတဲ့လင်ပန်းကိုစီကိုင်းပြီးခြေသေးလက်သေးညက်မဲ့ဖောက်တဲ့ကိုစောက်မြော်နေကြတယ်။သူတို့ရဲ့ဖောက်တဲ့အများစုမှာရန်ကုန်မြို့တွင်ရှိလူကုန်တန်အချို့နဲ့မြဝကျုံပေါ်ပကလာတဲ့ကုန်တယ်ပွဲစားတွေဖြစ်လေတယ်။ဒီနေ့ထိုနေရာကိုလန်ချာတစီဆောက်ရောက်လာပြီးတော့စကလက်ပေါင်းမီနဲ့ကိုအင်းကြီးဝစ်စင်လာတဲ့လူကြီးတယောက်ဆင်းလာတယ်။ခြေသေးလက်သေးညက်မဲ့ငါရဲ့ခြေသေးတွေကကိုဘသာညက်လို့မရဘူး။မကြာခဏခြေဆွေငုတ်တက်တာ။မင်းတို့ညမ်းမာရမယ်။ရပါတယ်ဦးလီစိတ်တိုက်ချဖြစ်စေရပါမယ်ကျွန်တော်စီမှာညက်လို့ရတော့ဦးလီတသက်လုံးချီဆွဲမငုပ်စေရအောင်ဟောရီမှာထိုင်ပါလူကြီးထိုင်ဖို့ခွေးချီပူလေးကိုထိုးပေးလေရဲ့လူငယ်ကသူ့ရဲ့ကစားပလာကိုထည့်ထားတဲ့လင်ပန်းကိုယူလာပြီးတော့လူကြီးဖတ်ဖို့ဒုရိယတရင်စာကိုကမ်းပေးလိုက်ပြီဟောရီမှာဒုရိယတရင်စာဖတ်ပါဦးလီတရင်သူတရင်ဥတွေပါပါတယ်လူငယ်လေးကလင်ပန်းနဲ့ဌာနဲ့ကကြီကိုထုတ်ပြီးတော့ခြေသက်ညက်တဲ့အလုပ်ကိုစလုပ်လေရဲ့စနေတကြညက်ပြီးရဲ့အခါမှာကက်ကြီးကိုငွေလင်ပန်းလေးကိုပြန်ထည့်လေးရဲ့ထို့အချိန်မှာပဲအနေရအော့စတင်ကားတစီထိုးရလိုက်ပြီးတော့မိုက်ကန်းကန်းအမှုရာရှိရဲ့လူတစုဆင်လာတယ်သူတို့ရဲ့လက်ထဲတွေမှာဒုံးနဲ့ဓာတ်တွေကိုကင်ဆောင်ထားတယ်ဦးလေးဟိုလူကြီးလက်ထဲမှာဒုတ်တွေထားရင်းစိုးတို့စီလာနေရဲ့ထို့အခါတရင်စာဖတ်နေတဲ့လူကြီးကတရင်စာအောက်ကိုလွှတ်ချလိုက်ပြီးတော့အန်ဒီရဲ့အငွေတက်ကိုမြင်ရပုံနဲ့ညနာကွက်ခနဲ့ပြတ်သွားလေရဲ့ရှေ့ဆုံးကရောက်လာတဲ့လူမရအော်ဟစ်ပြီးတော့တရှိနဲ့လူယူခုတ်လိုက်တယ်။လူရဲ့ခြေသက်ညက်နေရတယ်လင်းမြန်စွာထပြီးတော့ရှောင်းတိတ်လိုက်ပြီးလူမရဲ့ဝမ်ပိုက်ကိုလက်သီးနဲ့ထိုးလိုက်တယ်။လူမိုက်လဲကျသွားတဲ့အခါမှာခြေသက်လက်သက်ညက်တဲ့လူငယ်အချို့ကအထိတ်တလန့်အော်ဟစ်ပြီးတော့ထိုနေရာနေထွက်ပြေးသွားကြတယ်။သူရတတိကောင်းမွန်ရတဲ့လူရခွေးကျင်နေလောက်စုပ်ကမ်းပြီးတော့လူမိုက်တို့တယောက်ထဲခုခံလေရဲ့လူကြီးကလူမရဲ့ဒုတ်တချက်ကိုခွေးချင်နဲ့ခုခံပြီးတော့ထုတ်သူရဲ့ခေါင်းခွေးချင်နဲ့ရိုက်လိုက်တယ်။သို့တော့နောက်ကတိတ်တဆိတ်တိုက်ခိုက်တဲ့လူမရဲ့ထုတ်ရှည်ကလူရဲ့ကြောကုန်ထိမှန်သွားတာကြောင့်ရှင်ရိုင်သွားတယ်။လူမိုက်တွေကလူရုပ်အပြင်းအထန်ရိုက်နေဖို့ကြိုးစားလေရဲ့။ထို့အချိန်မှာခြေသက်လက်သက်ညက်ပြဲလူငယ်လေးကတခြားသောလူငယ်တွေနဲ့မပြေးပဲမနီးမဝေးရှိညောင်ပင်းအောက်မှာရှိလေရဲ့။လူငယ်ကသူ့ရဲ့ဖောက်တယ်လို့အရေးနိုင်သွားတာကြောင့်ညီဘွားထုတ်ရှူကောက်ယူပြီးတော့လူမိုက်တွေဝင်ရိုက်လေရဲ့လူငယ်တယောက်ကနောက်ကနေရုပ်တရက်ဝင်ရိုက်တော့လူမိုက်တွေကြောင်အံ့အံ့ဖြစ်သွားကြတယ်လူကြီးကအခွန်ရုပ်လက်လွတ်မခံပဲညီဘွားတရှူကောက်ကံပြီးတော့လူမိုက်တွေကိုခုခံလေရဲ့ထို့အချိန်မှာစိတ်ကန်းရှိကုလီတွေကရှင်ပွဲဖြစ်အောင်အပြေးအလွရောက်လာတယ်လူမိုက်တွေကလူစုလူဝေးကိုကြည့်ပြီးတော့အချိန်နေမဟန်မှန်းသိရကြပြန်ဆုတ်ချအေးလို့ဩပြီးတော့အော့စတင်ကားပေါ်ပြန်တက်ပြီးတော့ထုံညားနေထွက်ခွာသွားလေရဲ့လူရောက်ဥကောင်းနဲ့ကြောကုန်မှာတံရရရထားတာကြောင့်လူမိုက်တွေကအဝေးရောက်သွားတဲ့အခါမှာညီပေါ်ကိုလဲကျသွားတယ်ခြေသက်ညက်တဲ့လူငယ်ကလူယူပြေးပွေးလာရင်ဥကောင်းမှာထွက်နေတဲ့တံရအမြင်တွေ့သွားပြီးတော့တံရရထားတယ်ပြုအမြင်ဆုံးစိတ်ရောပိုမှဖြစ်မယ်ကုညီကြပါအောင်လို့အော်ဟစ်လိုက်လေရဲ့လူငယ်ရဲ့စကားအစုံမှာပလေးတွေရောက်လာပြီးတော့စိတ်ရောပိုပိုစီစဉ်နေတယ်လူရောက်ပလေးတွေရဲ့အကူညီနဲ့မြင်းလေးပေါ်ရောက်သွားတဲ့အခါမှာလူငယ်လေးကိုကြည့်ပြီးကျေးဇူးပဲဟဲ့မင်းနဲ့ငါနောက်တစ်ချိန်ဆုံတွေ့ရအောင်မယ်လို့ပြောပြီးမြင်းလေးပေါ်ပါသွားလေလူငယ်ကစိတ်ကန်းရှိကူလီတွေတယောက်တစ်ပေါက်မေးမြန်းနဲ့မိကုံးတွေကိုဖြေပြီးကြံခဲ့လေတော့တယ်ထို့အဖြစ်ပြတ်ဖွပွားပြီးတော့တပတ်ခန့်ကြာတဲ့အခါမှာလူငယ်တနေကုန်ခြေသက်လက်သက်ညက်ပြီးငွေစကြေးစလေးတွေကိုကြစ်ကြစ်ပေါင်းစုပ်ကမ်းပြီးတော့မြို့တွေကိုလျှောက်လာတယ်တနေရရောက်တဲ့အခါမှာကိမ့်မုတ်ဆောင်ရီတစားကိုတွေ့ရတယ်။ထိုဆိုင်မှာလှပတဲ့ကိမ့်မုတ်တွေကိုဖန်ထဲမှာထည့်ပြီးပြသထားလေရ။လူငယ်လေးကကိမ့်မုတ်တစ်မျိုးပြီးတစ်မျိုးကြည့်ပြီးတော့ဈေးနှုန်းတွေကိုဖယ်ပြီးမျက်လုံးပြူသွားတယ်။ထို့နောက်စိတ်ပြက်လက်ပြက်နဲ့ခေါင်းခါလိုက်ပြီးကိမ့်မုတ်တွေရဲ့ဈေးကလည်းကြီးလိုက်တာ။ငါ့မှာရှိရငွေလေးတစ်ချက်နဲ့ဘလို့ကိမ့်မုတ်မျိုးဝယ်လို့ရမှာလဲ။ထို့နောက်မှန်စပွဲနောက်မှာရက်နေတဲ့ဂျူအဖိုးရှိအောင်ရှောက်လန်းသွားပြီး။ကျုံးမှာငွေတစ်ချက်ရှိရဲ့တကြက်တန်ကိမုတ်ရှိလားကောင်းလေလာနောက်နေရလားတကြက်တန်ကိမုတ်ဘမရှိမလဲတွားတွားဆိုင်နဲ့ထွက်သွားစမ်းလူငယ်လေးကကိမုတ်ဆိုင်ထဲကနေစိတ်ပြက်လက်ပြက်ထွက်လာပြီးတော့မလန်းမကန်ပလက်ဖောင်းမှာထိုင်ပြီးအိမ်မှာကြံခဲ့တဲ့
ညီမလေးရဲ့စကားကိုကြားရအောင်လာတယ်။အကိုဒီနေ့ညီမလေးရဲ့မွေးနေ့နော်။ညီမလေးရဲ့မွေးနေ့မှာညီမလေးအလုပ်တော်လုပ်တဲ့တတိအင်အားစုတွေကိုကိမ့်မုံယူဓာတ်နဲ့ခွဲပြီးတော့စားကျင်လိုက်တာ။သူညီမဖြစ်သူရဲ့စကားကိုကြားအောင်လာပြီးတော့စိတ်မကောင်းဖြစ်လေ။ထို့အချိန်မှာလေကိမ့်မုံဆန်ရှင်တို့ရာသူ့ရဲ့ဆန်ကထွက်ပြီးတော့တစ်ဖက်ကအပေါင်ဆန်ရှိတယောက်ကြီးစီကိုတည်င်းဆောင်ကဘုထွက်သွားတယ်။လူငယ်လေးကကိမ့်မုံဆန်ထဲမှာလူကြီးမရှိရတာကြောင့်ညီမလေးကိုကိမ့်မုံဆာလိုတာကြောင့်စိတ်မိုက်စိတ်ရန်တွေဝင်လာတယ်။ဆိုင်ထဲမှာလူကြီးမရှိတော့ဘူး။ဒီလိုအချိန်မျိုးမှာကိမ့်မုံတလုံးဝင်ယူပြီးတော့ငါမှရှိပတ်စံတကြောင်ထားခင်ကောင်းမယ်။သူအဖိုးရဲ့ကိမ့်မုံဆန်ထဲဝင်သွားပြီးတော့မှန်ပြီးကိုဖွင့်ပြီးအရွယ်တော့ကိမ့်မုံတလုံးယူပြီးပတ်စံတကြောင်ကိုစပွဲကွန်ပေါ်တင်ပြီးတော့ထိုနေရာနဲ့ခမန်းကနဲထွက်ဖို့ကြိုးစားလေ။ထို့အချိန်မှာဆိုင်ပါဝါကိုဂျူအဖိုးကြီးပြန်ရောက်လာပြီ။တခိုးတခိုးလိုအော်ပြီးဖမ်းဆီးဖို့ကြိုးစားလေရတယ်။လူငယ်ကဂျူအဖိုးကြီးပြန်လာတဲ့အခါမှာထိတ်လန့်တုန်လှုပ်သွားပြီးတော့ထွက်ပြေးလေရတယ်။ဂျူအဖိုးရလည်းအော်တော့အနားရှိလန်ချားခိကလူတွေကလူငယ်လေးကိုဝိုင်းပြီးဖမ်းဆီးကြတယ်။ကျိုးကိုလွတ်ပါ။ကျိုးကိုလွတ်ပါနော်။လူငယ်တောင်းမှမိမဲ့လန်ချားသမားတွေကဂျူအဖိုးကိုမျက်နှာလုံးမျက်နှာရလုံးဖို့မလွတ်ပေ။လူငယ်ယူလိုက်ကိမ့်မုံလေးမှလည်းမြေပေါ်ကိုကျပြီးတော့ပျက်စီးသွားလေရတယ်။ဂျူအဖိုးရခွေးကောင်လေးတခိုးလေးလို့ဆိုပြီးလူငယ်ရဲ့မျက်နှာကိုလှဝါးနဲ့ရိုက်လိုက်တယ်။ကျိုးကိုခွန့်လို့ပါအင်ကယ်ရဲ့ကျိုးမျက်မှလေးမွေးနေမှာကိမ့်မှုစားခြင်းနဲ့လို့ပူစားလို့အခုလိုမျိုးလှုပ်လိုက်ရတာပါ။ကျိုးပိုင်နဲ့ပတ်စံတစ်ချက်ကိုဇပွဲပေါ်မှာတင်ထားခဲ့ပါတယ်။ငါရဲ့ကိမ့်မှုကတစ်ချက်မကတန်နဲ့ကွာ။သိရဲ့လား။ဂျူအဖိုးရလူငယ်ကိုအားရအောင်ကန်ကြောက်ပြီးတော့ထွက်ခွာသွားလေရဲ့။လူငယ်လေးလက်ထရင်ထိုင်နဲ့သူနေထိုင်ရာ6ထက်ကြီးဖျားနာရှိတဲအင်စုလေးတွေကိုပြန်လာတယ်6ထက်ကြီးဖျားနာရောက်တဲ့အခါမှာညအမောင်ရိတ်တန်စာပြုတ်နေပြီတဲအင်လေးတွေမှာမှန်အင်တွေတော့ထွန်းထားကြတယ်တဲအင်စုလေးတွေကြော်ဖြတ်ပြီးတော့တောင်ကုန်းပေါ်မှာတလုံးနဲ့ရှိရဲ့သူ့ရဲ့တဲအင်ရှီယာကိုတက်လာတယ်ညီမလေးကသူ့ရဲ့မွေးနေ့မှာလူကုန်းတန်းနေလို့ကိမ့်မုတ်စားခြင်းနဲ့လို့ပူစားခဲ့တာအခုညီမလေးအတွက်မွေးနေ့ကိတ်ကိုမယူနိုင်တော့ဝမ်းနေမိရဲ့ညီမလေးတရားသူ့ရဲ့မွေးနေ့အတွက်မျှော်လင့်ချက်ကြီးစွာနဲ့မီးရောင်စုံတွေထုံညိထားပေါ်ရတယ်။လူငယ်လေးကန်တဲ့ခြေလန်းတွေနဲ့တဲအိမ်လေးရဲ့ဝင်လိုက်တယ်။ထို့အခါတဲအိမ်ထဲမှာမြင်ရတဲ့မြင်ကွင်းကကိုယ့်မျက်လုံးမယုံနိုင်အောင်ဖြစ်သွားတယ်။တဲအိမ်ထဲမှာမီးရောင်စုံတွေလင်းလက်နေပြီးတော့ညီမလေးနဲ့အတူလူအချို့တွေ့လိုက်ရတယ်။ပြီးတော့ဇပွဲကုန်းပေါ်မှာမွေးနေ့ကိတ်ကိုမြင်လိုက်ရတော့အလွန်အံ့ဩသွားလေရဲ့။လူငယ်ညီမလေးနဲ့ဝတ်ကောင်းစားလောက်ဝတ်ထားတဲ့လူတွေကိုကြည့်နေမိရဲ့။ထို့ချိန်မှာလူတယောက်ကအံ့ဩနေလာအော်ပါမင်းတိတ်ပင်မနေပြီရှေးမိုးချောပြီးတော့ဟောရီယာအဝတ်အစားတွေဝင်လိုက်ပါကွာလူငယ်ထိုလို့ကြည့်လိုက်တော့လွန်ခဲ့တဲ့အပတ်ကမိမိစီလာပြီခြေသက်လက်သက်ညက်ပြီးတော့လူစိုးတွေတိုက်တာခံလာရတဲ့လူကြီးပဲဟင်ဦးလေးရဲ့ကျုပ်ရတဲ့ကိုရောက်နေရဲ့ဟုတ်လားဦးလေးနေကောင်းပါပြီလားတန်ရရရောတက်တာပါပြီလားငါတန်ရရအသေးအမွှားပါကွာဘာပဲဖြစ်ဖြစ်အိမ်နေရမင်းဟာလူငယ်တယောက်ဖြစ်ပေမဲ့ငါဘက်ကလည်းအရေးစုံပြီးကိုညီခဲ့တယ်။မင်းရဲ့ကျေးဇူးကြောင့်လူစိုးရဲ့လက်မှာငါအသက်မဆုံးရတာ။ဒါကြောင့်မင်းကိုကျေးဇူးတင်လို့လို့မင်းညီမလေးမွေးနေ့မှာမွေးနေ့ကယူလာပြီးတော့ပျော်ပျော်ကြီးလာဆင်နွှဲတာကွာ။မင်းရေချိုးပြီးရင်အဝတ်အစားတွေလဲလိုက်။ပြီးရင်ငါတို့ယူလာတဲ့ထောပတ်ထမင်းနဲ့ကြက်သားဟင်းကိုအားရပါးစားကြမယ်။ဩပါရေချိုးပြီးရင်တော့လူကြီးပြီးရဲ့အဝတ်အစားတွေဝတ်ဆင်နေရဲ့။တဲစီကိုပြန်ရောက်လာတဲ့အခါမှာတော့တဲထဲမှာညီမလေးနဲ့လူကြီးရဲ့တပည့်တွေပျော်ရွှင်နေကြောင်းတွေ့လာရတယ်။ဦးလေးအကျုံးရတဲ့ကိုဘယ်လိုရောက်လာလဲ။ဒီနေ့ညီမလေးရဲ့မွေးနေ့ဆိုတာရောဘယ်လိုသိရလဲ။ငါဒီနေ့ညနေကလန်ချားနဲ့မြို့ထဲမှာသွားရင်ဂျူအဖိုးရိုက်နှက်ခံရတဲ့မင်းရဲ့တနာကြအဖြစ်ဆိုတွေ့ခဲ့ရတာ။ဒါကြောင့်မင်းရဲ့ညီမမွေးနေ့ကိုတနိုင်တယ်လားကိုညီဖို့ကြိုးစားခဲ့တာ။ကျေးဇူးတင်လိုက်တာဦးလေးရဲ့ညီမလေးရဲ့သူ့မွေးတွေကိမ့်မို့တလုံးကျုပ်ကိုပူစားနေရ။ညီမလေးရဲ့ဆန္ဒမဖြည့်ဆည်းနိုင်တော့စိတ်မကောင်းဖြစ်နေရ။ဦးလေးကိုညီလိုက်တော့ညီမလေးရဲ့ဆန္ဒပြည့်သွားပြီပေါ့။ကဲ။ငါတို့ပျော်ပျော်ပါပါမင်းညီမလေးမွေးနေ့ကိုဆင်နွှဲရ။ထိုးနောက်မွေးနေ့ကိတ်ပေါ်မှာဖျောင်းနာမိမုံလိုက်ပြီးတော့ဓာတ်နဲ့ခွဲပြီးစားတော့ကြလေရဲ့။ထိုးညကဩဘာနဲ့ညီမလေးကပျော်ရွှင်ခဲ့ရတယ်။လူကြီးနဲ့တပည့်တွေကညက်အတော်နဲ့တဲ့အခါမှာဩဘာရဲ့တဲလေးကထွက်သွားကြတယ်။လူကြီးကပြန်ကနေမှာဩဘာရဲ့ပခုံးကိုပုတ်ပြီးမင်းအကူညီလို့တဲ့အခါမှာဦးလေးစီကိုအချိန်မျိုးထွက်လာခဲ့။ဦးလေးရဲ့လိပ်စာကိုပေးခဲ့မယ်။အော်ပါဦး။ဗဟန်ချတော့ရလည်းရှိ။အိမ်လိပ်စာတစ်ခုကိုပေးလေရဲ့။
နောက်တနေ့ရောက်တဲ့အခါမှာထုံးစက်တိုင်းညီမလေးကိုလက်ဆွဲပြီးအဖမ်းညိုလိုလင်မယားရှိရာတဲအိမ်စုဘက်ကိုထွက်လာတယ်။တဲအိမ်စုဘက်ရှိချန်တဲ့ရှဲရောက်တဲ့အခါမှာအဖမ်းညိုလိုလင်မယားအကိုညီမလေးကိုအပြေးရောဇင်းမင်းတိုင်စကံကိုထွက်လာတယ်။အဖမ်းညိုလိုလင်မယားညီမလေးကိုတမီးရင်လိုချစ်ခင်နေရကြအောစာမရှိချိန်မှာကျွေးမွေးပြုစုထားတယ်။ဩဘာရောဇင်းမင်းတိုင်စကံမှာတနေ့ကလက်တဲညက်တဲ့အလုပ်ကိုလုပ
变来嘞。我把口水都流干了，张公婆笑来来嘞，吐气嘛呗。张公婆啊，米红红到老娘对来呀了，啊，提着来皮多哩嘞，都要带硬的皮装面对来呀啦。我把气功都比皮来，张某要带看嘛，都要带硬的呀，米到老那边。你妈哩，你妈哩路我很累嘞。都话带硬的嘛，你妈哩背你毛输赢你啦，吐气嘛。都要你妈哩面来呀了，谁抢大多嘞？阿妈哩输赢来呀啦，你妈哩耶。米也把话被奥米路，阿古带输赢你啊。吐卡阿潘牛啊，因你瑞阿输赢，带硬流变面，你哩也没有上秒你得打。他们今天你哩干高钱了，阿潘牛也得嘛。你哩帮表变你阿瓜，你哩也帮拿汤路么话呢？带硬流么变皮铺，你吧，没也带哩嘛，路都这样么么喜欢呢，把路米老呀啦嘞。吐钱嘛呗，阿孬，带硬说路要拉皮哦。米好好到老年，硬流玩几下嘞？阿等下了老三比什么时候来着？带硬流明年多嘞？吐卡，带硬阿路呀，带硬流特别来嘛几耶？阿我未讲嘞，一下对来呀嘞？吐呀了，他是帮没？哈，但帮你嘛，他是吧啦？米老年带皮嘛，不要他是帮要命嘞？咱们等下下呗。阿爸阿听了，收米呗皮来没？路里，先有人在瑞士那边来住嘞？啥？地面小米皮来买好了，阿爸牛，就切得了等一点龙呢，等我一度吧，就买盐度来买西包。我爸罗忙的嘛，头年一十三年没需要，碰一张嘛多一样嘞。老你们那要这看嘛，碰一张是嘛，搞得是土也拉不要，搞不好生来旅游面来呀嘞。路里，面一段生么搞毛瓜，面行啊一段子，应接也没不好要呀呗。怎么也带一粒米修开呀？屋里糟了。好带路嘞，明天不吧？干那嘛，吃得了等人的话，不如养牛嘛，没事给吧？阿姑让俺那不得来比嘛，明天都得把养牛婆娘看个呀呗。俺家边买的没那么的嘛，谁说不要？生意都开平了，走路也了没？只要没那屋里偷拍没？老老在应接也没撇多呗，屋里闹大来开了。虽然说有时候多要不要，可能两个少少嘛撇差。表叔不要靠手拉嘞，明个拉龙不是趁着这些要得看嘛，搞出问来的。哼，屋里啊，走路多呢，不如地尼啊嘞。我把这家门锁密码嘞，干那哦，没有得米掉要拉不要。哼，我读嘛呢，读，头一枪要拉不，地尼啊啥不要，头一是嘛，表表因你不要，拉拉，因你嘛意思哪有差？你来咋刚刚吃醉呀没？后面嘛呀，都没给人家阿爹批批哟。龙山谁都把他要嘛批哟，我把龙马的毛，最没要嘛输了家，因为拉看都毛。阿古后面嘛呀，谁表没有，龙都把他搞你罢了。屋里做导游不如地下嘞，不要因为咱谁都把他视为做导游，他把讲那导游片，不如老来打嘞。没让阿多家等你妈批一年的做阿没路，阿用几个。他讲明年不得在闹交流送三千元，谁得保他用人呢？头先也算低个呀。明年忙的忙的呀，路妹妹可怜的爱帮呢，老干妈稍微你一段想干的呀。明年头呀，明年过年少少点来路钱呢。他讲谁得保他搞忙路来打呗？好吧呗，地老谁得保他做头哟？得保他搞路，不如路来打嘞。老干妈，我下注定要陪他打看路。等下考我家嘞，明天导游得帮他搞，到底要培养的肯要过年嘞，俺老来打八卦。第一天要啥不要，明天忙的忙的呀，导游是麻烦，一直在你。屋里的技术啊，几拉把的呀，他那泥巴哦，屋里嘛，怕路安迪玩你嘞。俺嘛安迪玩你多，泸州钓路让么天色节目，俺得打嘛，么搞么土色一路过，白肉嘛么路开哦，俺因侬啊，本来也是钓八卦。
Pelik ya si buahnya, malah macam apa? Ubi dia pun malu soyo, panci ke ya? Tilo panci ni, emm ada yang nyuwah sahaja biar, jangan mau pergi kau ni. Jangan mau sahaja yang itu ni, saya tu pih buah ke ya? Tanya kau sah, jangan mau ah, ngaco tu tahu jawab, tetapi jangan jawab ke ya? Saya nyuwah pergi ke ya? Biar tu jangan terpih biar, ngaco amu amu tu kah biar ni ya? Tahu soyo, uli ya pelik ya si buah. Uli tu kah biar luah, luso tu yang itu. Pakai pih, uli ya pelik ya si buah. Luzo tu mian panah, apa macam siapa? Di luar apa sih lo? Macam tuan dah tanya pih, ulu tu kah bini ale? Anak zaman awak yang nyuwah sah jauh pih ane, esok ibu gua, pakai pih, apa bawa mac zaman awal? Ho, lengan ni bawa mian sah kerja, macam ni nenek yang nyuwah ni, yang nyuwah sah pih kerja. Kau ngah tua lama, aku ni luar ni tahu nenek, mahu aku ni pih mama. Uli tu tu ku tahu sahaja. Uli ni jauh tu tu lain ni kan biba. Uli mah ada yang wan ni soal, sih macam tau. Jauh le Uli ni tu tu lain biasa. Luli, mengapa tengah ni mac? Ye cincin ye lu, ngaji ni mah amnya ni yang cie. Mengapa ni tu lain ni mac soal? Mengapa amnya pekoh ni barai? Tapi mac, ngapa ni tu lain ni mac soal? Mengapa ada yang sih ni lain ni no? Jauh belu ada yang mungkin macam bau. Uli amnya dia pakai ye dia ber. Uli ada yang mungkin luyo. Kita kawan orang mah, cukup memilih asam biasa ke ya, beli? Kau milu le, main uli nak like he beli, main yang mana leh, atau ya kau kau sah sah mah. Di luar ni apa, luar ni bahan cara doa le nasi, enyu pada doa le. Apa luar ni pada le ka, cawa yau dek ka mah, cawa kau dek ka ya, dek ka pun beli le. Senyuan awak mah, apa ni yau tu memang pilih dia, atau sah ni sah doa le. Apa, senyuan awak mah yang ni ya, ngaya demi. จริงๆเนี่ยตั้มมี่ตู้นั่นแม่อ๋อบ้าลูกคอยอ๋อบ้าพี่รู้เองมาดูดูนี่เลยไหมแต่คาร์ว่าจิมมี่ได้แกนามาเชิดเลือดแต่ยังไงเนี่ยพี่ตะกุกเก็บไว้หูตะคาร์ว่าลูซูดมีอะไรเลือดแทนเนี่ยพี่ตะกุกเก็บไว้สวยกลางลีบอ่ะเขาเจตั้มมี่ตัวเสียงนั้นเป็นแบบนี้เลือดที่แต่ยังได้ลงเนี่ยแต่ไม่ว่าจะเอาไปไหมชาวจ้าพี่พี่เยี่ยวเนี่ยตั้มมี่เดียวแต่ที่เองมาพ่อแม่เนี่ยจะเอาไปตัวเองมาเชื่อตั้มมี่ไม่เป็นหรอวะเข
ကိုဦးလေးပြပေးမယ်။တို့အိမ်မှာထမင်းကျက်နဲ့တန်ရှင်းလို့တဲ့အမျိုးသမီးနှစ်ယောက်ရှိတယ်။ခြံစောက်ခေါ်ရကတယောက်လည်းရှိတယ်။ခြံစောက်ခေါ်ရကအရာသစ္စာရှိတယ်ကွာ။အိမ်အကူမိန်းမနှစ်ယောက်ကတော့နီးစရာခေါ်ထားတဲ့အတွက်ယုံကြည်စိတ်ချမှုမရှိနိုင်ဘူး။အေးအေးဆေးဆေးအနားယူပြီးရင်တော့ရေမိုးချိုးလိုက်ပေါ့ကွာ။ဩဘာရေမိုးချိုးပြီးရင်တော့ခြံအောင်တပတ်ပတ်ကြည့်တဲ့အခါမှာခြံရဲ့တနေရာမှာထုံးရှိတလန်နဲ့တိုင်ကစားနေလို့ယုံမြင်လာရတယ်။ဦးလေးကတိုင်တက်တာလား။ကိုကိုကိုခုခံမှုကတော့တတ်ပါတယ်ကွာဒါကြောင့်လဲလွန်ခဲ့တဲ့ရက်ကလူမိုက်တွေကိုငါခုခံနိုင်တာပေါ့ညရောက်တဲ့အခါမှာလူကြီးကဩဘာနဲ့သူ့ရဲ့သမီးကိုခေါ်ပြီးအိမ်ရဲ့အပေါ်ထက်မှာညစာစားတောက်ကြတယ်ငါနာမည်ဦးအောင်ကြီးလို့ခေါ်တယ်ငါကပလက်အရာရှိဘဝနဲ့စိုးပေးမိုက်ပေးဆိုရင်လူစိုးလူမိုက်တွေကိုထောင်ထဲထည့်ဖို့ကြိုးစားခဲ့တာဒါကြောင့်လဲလူစိုးလူမိုက်တွေရဲ့လောကမှာငါရဲ့နာမည်တည်းရမှုပြန့်ခဲ့ရတာဒီလိုနဲ့ရှမ်းပြည်နယ်ဘက်မှာဓမြကောင်စာကြားမှာကအတော်လေးတောင်းကျန်နေရပလက်အဖွဲကသူ့ကိုစုငွေအများကြီးထုတ်ပြီးတော့ဖမ်းဖို့ကြိုးစားခဲ့တာငါရှမ်းပြည်နယ်ကိုတာဝန်ကျတဲ့အခါမှာဓမြကောင်စာကြားမှောင်နဲ့ထိတ်တိုက်တွေ့ခဲ့တာကြားမှောင်ကလက်အငယ်သာအများကြီးမထားပဲလှုပ်ဝက်ပြီးဓမြမှုတွေကျူးလွန်လေးရှိရမို့သူ့ကိုဖမ်းဖို့အတော်ခက်ခဲရာဘာပဲဖြစ်ဖြစ်ကြားမှောင်ကြောင့်ပြီးသူတွေအိတ်ကောင်းခြင်းမအိတ်ရစားကောင်းခြင်းမစားရဖြစ်ခဲ့ရမို့ကြားမှောင်ဖမ်းဖို့ကြိုးစားခဲ့တာကြားမှောင်နဲ့ငါတယောက်နဲ့တယောက်ပညာပြရင်တီလွဲလေးလွဲခဲ့ရတယ်။ကြားမောင်ဓမြတိုက်ပြီးလို့တည်င်းကြတာနဲ့ငါအမိရအောင်သွားခဲ့တာ။ဒါမဲ့ကြားမောင်ကအရှောင်အတင်းကောင်းတော့လက်မတင်လေလွတ်မြောက်သွားတာ။နောက်ဆုံးတော့ကြားမောင်ကငါတို့တဲကြီးလက်ကြီးဖမ်းဖို့ကြိုးစားနေမယ်ရိတ်မိတယ်။စင်ကောရိုက်စာတွေကိုငါစီရေးပို့ခဲ့တာ။တနည်းတော့ကြားမောင်ကမြို့တက်မြို့မှာသူဓမြတိုက်မဲ့အိမ်ကိုကြိုတင်အကြောင်းကြပြီးငါ့ကိုရအောင်ဖမ်းဖို့စင်ခေါ်တာ။ငါကြားမောင်ဖမ်းဆီးဖို့အတွက်ပလေးအဖွဲ့အကူကြီးနဲ့ပိတ်ဆို့ထားတာမို့ကြားမောင်ကအဲ့နေရဓမြမတန်နိုင်မယ်နဲ့ပြန်ပြေးခဲ့ရတာဒီအချိန်အစပြီးတော့ကြားမောင်ကရန်ညိုးရန်စာထားခဲ့တာကြားမောင်နဲ့ငါကြားနေစဉ်လက်ပြင်မှာတွေ့တယ်လို့မျိုးထိတ်တိုက်တွေ့ခဲ့တာဒီလိုနဲ့တနေ့မှကြားမောင်ကန်ဆူရဲနေကိုရောက်ပြီးတော့ရှမ်းပြည်နယ်ဘက်ကခြံလေးတစ်ထံမှာပိတ်ဆို့ထားနိုင်ခဲ့တယ်တကယ်တော့ကြားမောင်ကန်ခရက်အချိန်ကိုရောက်လာခဲ့တာကြားမောင်မိမမိဖွားမဲ့အချိန်ဖြစ်နေလို့ကြားမောင်ကသူ့မိမမိဖွားတဲ့အချိန်နဲ့တိုက်စာနေတော့ငါတို့အဖွဲ့ကိုမခုခံနိုင်မဲနဲ့အရှုံးပေးခဲ့ရတာ
Jamal let take up your pansy let it chima. Jamal and mamma, Pinalo, the Saza or Hindi Gera. Do mamma Kalimu out some dear duet, do my pamman and canasamibo domming it. Tabame, Jamal Lulumua, in Madame Yesabio, say Tamu Machigo, Jamal it down so chugging, I'm a line now. Taja Jamal a pokewebio, how Tama tolide in it, a theta melu jomagia. Jamal a pokewemuja, a canema me pobble canny and mamma, do ya die at you, shame me. Say the guy did tenta. Me do name up at the song era. Tajang out a monty monty era. Tai tai says I, do lose all your pen at chima. Do me male, claim we met chimpiniao. Lose all your mamma, me do name at the song era. The Nazia gong mare. Hold day, a bimere mamma, jamma and my memuja. Me do name up, say the guy be at the song era. Jamma ne ulia jamma, detubble wheel. When there's ya pipiale, she did it. The episode are Ulile Sadie Galono, but they play on a topio, and now you get her. Do my mom me pony at Tima, Ulia do my pantime pangaera. Do the lumio pamong a shintabobio, payankata. Do my ma, the dinzo, matidem at Dibabio, me doing a mark and so yare. Ulila down when over the aya, Jama, same coming me, Pansy lagaera. Ulune belitaria, or his subunia Jama, let a cabio, cogaera. Ulero Luzu. Jamawe de Elia Taba, Mamiolime, Belita diawa, de Eya de Gaja, the Milebian Lady Mir. Erima, the Gaja Twilight, the Nebian de Lago, Taylamwe do Laiai. Belita Lia, the Gaja, the Nebian, Nilobium Yasemune Gibi, Shandu, Jodo, Yodomel, or Hilite. Erikama, Ulule and Ogo Lady Vio. The Gaja, Shandu Shianiao, Chalobunet, two pizza later. Tagaja yendua, Uli at the netties and Timena and Yin Tadora. The late Daria, Tagaja yendu, Gilado, Uliro Alo, Imidan Sadi Kagayara, Palule Suro. Tagaja Uliro, Tananebime yendua, Luzo Yemai Mope, at the Satoni Yellow Peshire, Jamawe, Dali Pinia. Jamawa, do anima lane, do Dali Pipuvio, do da adwa, Ulio Kalasa Chime, the Sasugera, Uliole. ตุ้ยซาเนี่ยลุตะตะมาอยู่สุสวยเกยอ่ะตะกาจาตะนักไกนาเย็นตัวคลีเดียวขึ้นเนี่ยมั้ยส่วนอูลิโรเพนนี่เนี่ยมาขึ้นมาไม่หอบอกูรอจ้ามาเวตะเป้ลุซุลุมาเตียวลุเทมิตะนันเนี่ยปิดชะไล่มิอ่ะอูลิเจ้าจ้ามารุมีตาสุตะสุรอเปียวกวยกะยาเลยลุเปียวไหนเนี่ยอูลุเลยจ้ามาเวตาลุมาบีปิมิยะฉันซาเป้เสดีไคลุลุเปลิกพั่วยาเนี่ยถอดเกยอ่ะจ้ามาวะตุจุลุเนี่ยเป็ดตันฤมะลุเนาะตะเยนฉะแมคันอ่ะ နောက်တော့အယူခံပြီးတော့တကျုံးကိုရောက်သွားတာဒီလိုနဲ့ကြားမောင်ရဲ့တတိယမကြားခဲ့ရတော့ကြားပြီဒါပေမဲ့လွန်ခဲ့တဲ့9နှစ်ကဝေးလာမင်သားရောက်လာတဲ့အချိန်မှနဲ့အကျဉ်းသားတွေဖောက်ပြီးတော့တကျုံးကလွတ်ပေးခဲ့တာအဲ့တော့ကကြားမောင်ကမဲပေါက်ပြီးတကျုံးကလွတ်လာတယ်လို့သတင်းကြားတယ်ဦးလေးနဲ့ခင်နဲ့ပလက်အရာရှိတွေကကြားမောင်လွတ်လာတဲ့အတွက်ဦးလေးကိုတတိထားဖို့အကြောင်းကြားတယ်ဦးလေးကြားမောင်ကိုဖမ်
ကျွန်တော်ကလည်းအဲ့ဒီကိုစူးစားခဲ့တာဒါကြောင့်လူစိုးကြီးကြောင့်မှသွေးအေးပြီးလို့ထင်ခဲ့တာအထင်မှားသွားတယ်ကျောင်းတော်ကလွန်ခဲ့တဲ့၃နှစ်လောက်ခရီးကဦးလေးကိုလက်စားချေဖို့စူးစားခဲ့တာဦးလေးကပလက်ဖွဲနှုတ်ထွက်ပြီးတော့ရှမ်းပြည်နယ်ဘက်တလုံးအိတ်လေးမှာဦးလေးရဲ့စနေတမီးရွေနဲ့အေးအေးဆေးဆေးနေထိုင်ခဲ့တာဦးလေးကအမေပြစ်ဝါဒနာပါတော့အားလည်းရွတ်တွေမှာအမေပြစ်ဖို့စူးစားခဲ့တာ
อุลียาร์ไม่พี่ผู้ตัวเรียวนี่จีมอซีอันนี่เปลี่ยนแล้วเช่นพี่เปลี่ยนมาหลายจิกาอุลีเนี่ยสนิทเนี่ยต่ำอยู่หุ่นได้ผู้จูซาเกียร์อุลีเนี่ยสนิทติดจีเอตัวต่ำอยู่แล้วเปลี่ยนตัวชาบีอ่ะตัวคนเราช่างได้หมดจูซาไปไหมน่าจะตัวอะไรตัวจิกาเนี่ยต่ำอยู่กูจะไปตีเกียร์อ่ะไอ้เชียนซาบีอ่ะอุลีเนี่ยสนิทอ่ะต่ำมาตีเกียร์ไปไหมแต่ตอนเราเพิ่งได้กันแล้วทันเนี่ยเป็นนี่ตัวเกียร์ถ้าเจ้าจะมาไม่ใช่พี
met a nilope, a is an emini abo. Jamma paint a galet hymo ma. Pawaya no so a tail, a is an samyoni, nasanu. Dambuani, da ogo, don't chagera. Eri epigo, not that the pay or mamma meal. Nasani to a damselabanu, donkuniroma. Nasani, paint a galetine, damma jangera. Damselabanku, we pay out at chima. Nasani, paint a galetaya. A six eight mamma, pinny gaby. Nasani now, yotara. Do a touching lady. Do a nigh lago so kami.
तू टांग मुआ टों छाए जा मावे पोते रहो प्यो प्या गए रा हाँ तो टोली ओ वन ने गए रा जा मावे ना जी दो आरे हाँ ये नो आरो खून लोटे से ने शाउटे मु चूस आ गए तब मैं हाँ से नहीं ये सब तब छा भी ना मा जा माव मोंटी लोनो तू ने ठेटा टू बो चूस आ गए रा तू वीले ने नहीं आये मा पंखो भी शाउ मु चूस आ रो ता जाओ यंग को प्यां ला भी ठी एन यू वे भी नहीं ठांगे रा शंकों में याँ भी शं तू जा माव हाँ लुले ने शाम डू लुबा ला हाँ तब छा बो डो छू तला रो मती हूँ हाँ से उ खा भी बो तो डो ने याँ मरा अम्मे में लुंगे रे का कहना मा लुमा डू लो चंगा ना बट हम सौ छे प्यामी तो खा भी आवे था भी भी उले उमद यहाँ एंडे प्यू नियम ने ना ठीलू यू चौले संस्कृत में प्यान छा से देरी पाउ ला रा ओ बा लुले में लु सोई जा माओ में चाप हो ला तू डबा हम तैयार तो खा भी लु यू चौ में चाप पाओ चौ हम ये सीसी मा में तैयार लो नियम ने हुई मिन नहीं नहीं से सही टासी लो मियाओ था जा उले ने तू ने वो खुन टाउ यार बा मैं हाँ लू टांगे भी मैं तटिया में खी बा ला क्वा तू मैं माना गे मा मैं लो लूंगे भी तो बा ला में सोए ये मा भी हाँ तू चो मुआ ने मैं सो लो मियाओ तो आमा बे हरी मा ये मा लो ये सा ओ दुई भी इंग्लिश सा ओ दुई ले शी है मैं इंग्लिश सा पता ला ने ने बा रो पता पा रे मैं ना खे मैं ना जा भी मैं बुआ नौ जाऊँ ले मती आ थी चुनो है मी बा ने बा ते मो मा भी अत सुन के आ बा रे अभी आ स्टीव ब्रादा को मनी आ से ये बो था जा अभी आ चीज़ ने जो आंगे ने रे आ इंग्लिश सा ये डे पढ़े आ ते जा के आ रे अभी सों बा भी ना मा रो जो तो बा ने ए ओ म्यो रे वा मी अपाई सी ले जा रा नौ सों नौ जो तो मा ने मा खो को या मैं ने मिंगला रों से अटो सी मा खो बो चू जा बा रे था मैं अटो आ इमा ने गु म पे ओ ले था जा छो ते ची बका नी अलो ले मा ते ठो भी ओ नी के आ रा मिनो मा ने मा बा हे सें का ला अलों चन टन गया बे बा बे फिफि सिनये मु री चोंग दुई गे रे बवा मा आ अफि यु बी ओ चो बन मे सोय आउ मि मु बन ना शाओ लान नाय मा ती जा रे आउ मि जिन अया ता अपी वा खन सा या ले मे बा बे फिफि लोक मा लु ता यिन पडा ना बे बो चो उ ले ने ने या रा चेतना पों ई साइट ता बे चो गा सा भव वा तना पा रा ब्या अकु रो ती एई मा सा औ दुई अम्या ही बे वन ता लाई ता ब्या ओ बा तने लो सा जी कन्या म ठ्व बे सा औ दुई फय अछे कों लों द्वारे ने ने सा ने खा मा टिन टिन या ओ बा ना ओ याव ला बे यो ngam ma ro le pyin sia kaung ne ain ma ne yaw la lo so bi a phaw ya le so bi pyo la ya da aku lo nyan sa oppo cha ma khaung tin mi yo a chain phyo nya o ngaw bwa ma sa phat de sa ayue ga ya sa o twi phat bwa wa da na ba ga ya tha me mi ba re mi shi nae naw bai ma nyama le ye sa wo ni ye twe yong kan ni ya ne sa tat tat bwa ma yaw nai mu sa au sa bi so le sin ye da nin pya re twe sha pa lon ma de sei ga ma che de lat de nyat de bwa ne a tat mui daw wa che de lat de nyat yin सा उसी लुई ऐसे माँ सा उली रे आ भी पया ठाने नहीं बाओ टिंग टिंग ले सा उपहार वादा ना बाओ ला सा पप्पू अपिया टाइटो में मैं सा पया ते पीना टिंग टिंग ये तो ना पाऊँ यो पेंगु ठामियो जब मुशी में मत ये लुबा ला निन्ने आ पया सिद्ध बोट हाचिंग तो डूला निन्ने अब ता अपासुन यो लाउटे लोलो जंग थोना ओबा ने टिंडिया छेवो ने से मिलन शौ जा रे टिंडिया तुमा साइ ब्यू था रे पैन पिन यो लाइ प्या लिए थु छे मा रे तुरो एमा खाइ दा रे मैमा छाइ तलों सवे बी छेन ने वेन ला रे थु का तुरो एइ ये वरणा ची ने रे उ आओ या ला जा हे एइ बो दम मा लफै ने मौ सा या केइ मौ तछक को सा बे लफै ता पो पिन लाइ दे थु फा ओबा उले मा एंडिया रे पले वाइ निया अपिया लफै ये वे ताउ दा एंडिया मिशी उला मैं ब्यो मा बे तरी ब्यू मिये लफै ये मा असे खनाई ना बे हे खेमो निंगा ओ मिमा ब्यो जान काका सा मियाओ मिमा ने बे वेन दे ले हो हो काका सा मियाओ मिमा अटो जा खना वे मा रे अटो जा मा वेन मियो अटो सा या ने मा बे या पसन या ले थो का खेमो सोय मिमा अतन चांग निंग तत ने बी मा सियायू ब्यो आमा मवेन ये बाओ ना ने मना फुआ ने ना बाशे जमा जी तो आए ने लुटियाओ ने जी नी के आ रे ऐ लुआ फिर कौन है अजो वन सा के आ बा टीने ले जमा ने नहीं अपने टूट आ बा जमा ए ए सी सी अजो सा ना लो अजो जाए मा ठान खा मियो सियायू तो ले पे युरा तू गुरान तो आवे भी बा रे तू आ तबो काउ ने लुटियाओ बा
ไอ้ละเพยอยู่เหมียวเนี่ยตั้วตนไล่ละเพยขั่วตัวแล้วอ้ายตองเนี่ยแท้ไล่ขึ้นมอเนี่ยงารู้ไอ้เหยสิกันผ่อเป็ดด้วยญะนี่มาเว้ยไอ้อ่ะเปลี่ยนไปแล้วกูเลยยังตัวอนิกะไต้เสร็จเสร็จมีเนี่ยดูเด้หุเตงาเมียตะดิปิสกาจ้ะไอ้บ่แม่มาญะหนาวจี้ไล่ได้คามาตู้นุกขันมาซีริกั่วเนี่ยเมียอ่ะถ้าจ้ะเมียเมียไล่ตาฉันตัวงาต้องมาละเพยเหยมาอสิกขึ้นไล่มาตีจ้ะเด้ ละเพยเรามาใส่ขนาดเราตีจ้าซาดมันนี่เลยสิบาร์เลยลูกพี่เอาไปละเพยเรียวฉันเป็นอยู่วิ่งปีทว่าตัวเลยเอาไปคุยอุยนามาละเพยเรียวประกันยานในชาไปเลยทว่าคุยอุยยาฉันเนี่ยจะชนะใจยายลายพี่เอาเลี้ยจ่าตีส่งตัวเลยคุยอุยยาวิธีนักการซ้ำมือเลยช่วยยิงตัวเลยละเพยมาใส่สีจ้าไขมาตัวเลยหายยันตัวปีนี้เด็ดได้สิสิเนี่ยสวัสดีจ้าตัวพี่บอกซาร่าซาดที่สีมาพี่ดอมเอง ฉันจะขอเรื่องอะไรอีกทั้งปุ๋ยอ่ะฟรีอาจีสวาสามุมาจ้าเลยทำไมจะไม่มาอยู่ที่มาตัวโตที่เอ็มเองก็เลยเข้มงวดสิ่งที่พ่อเปลี่ยนรูปที่ไหนไปตัวเนี่ยมาสาวไอ้โมชงจีอะไรก็มาเลยมีอะไรส่งเขาตัวข้าล่าสัตย์ยงจีบุยจีโซเมจันไหนคำยันในตีเอ็มเองก็เลยขอจะมาดูมาเดียวตัวสิบาทเลยตัวมีบ้านส่งตัวไปกันเลยอ่ะลุงไม่ชิลุเอ็มมาคุกกันเลยตัวทุกข้าอู่อ่างยาทอดเอาตัวมาสิสิบีอ่ะ โทรเข้าอู่อ่างยาโทรเอาตัวมาสิสิบีอ่ะลูกแค่ไม่รู้เปล่าเลยโทรเนี่ยนี่ยาวใจข้ามาอู่อ่างยาเอาเบาไอ้แค่ไหนเขาอยู่บีอ่ะตั้งแต่ตัดลงพิมพ์ยาเลยตัดได้มาชาวลมอยู่ตั้งแต่ตัวเนี่ยจีเซนอยู่ด้วยลายเลยลุยอ่ะตัวเองแค่ไหนสิชาวลมอยู่ตั้งแต่ตัวเราทบยาลายเลยอ่ะเอาเบาอู่เลยสิมาตั้งแต่ตัวมันเนี่ยบ้าละปีที่ชาโกลุนี่เข้ามาแล้วเป็นเส้นเส้นชาวไปดูยาบาร์เลยกว่าเขามาเย็นตัวเองสิเนี่ยแล
Rama. Meo mubian cobby, the nabby thing be made of Jolia. Oba, Lunga bibi, the nabby po, say a tatan wali ore. Tinim namatis the bidare, nyay the nam moose is a lalia, but a mabau nasin bidare, breathe the alum juice to mare, breathe the yalum and minglashi in the yearly position.